င်းဆိုင်မှာဒီမူရတက်ချင်းတော်လည်းလဲချတာပြန်ထားတာသူကန့်ကြီးငါးပါးမှသူမထိုက်ခဲ့တာပုဂ္ဂိုလ်ဆွဆွပါနဲ့ပုဂ္ဂိုလ်ဆွဆွပါနဲ့တေနာငါဆွတဲ့နဲ့ပုဂ္ဂိုလ်ရဆွဆွတာငါမရှိတာဆွဆွပါနဲ့ပြန်ထားတာပြန်ထားပြီးတော့ဟောဒီအချိန်တိုင်းကိုပွားများစေခြင်းနဲ့ထိုင်မှတရားထုတာပုဂ္ဂိုလ်နော်အချိန်တိုင်းကိုပွားများစေခြင်းနဲ့ပုဂ္ဂိုလ်ပွားများပါများတော့ကောင်မေးတယ်နော်ဒီတရားကိုဆွေးခေါ်လို့မေးတယ်ဦးမေးတယ်ဦးနော်ဒီကတူကကိုပြန်ဆွေးခေါ်တာနောက်ပြီးတော့လည်းအဲ့ဒီကမှပျော်ကမှပျော်ရောကိုပဲဆောင်းနေတဲ့ဓာတ်ကိုဒီဆောင်းနေတာပဲတင်ကြားလို့တမာတိတွေကောင်းသွားလို့မပျော်ဘူးဆိုရင်နောက်ဒီဘာဖြစ်လဲကိုဓာတ်နဲ့ဓာတ်နဲ့ဓာတ်ကိုပေါ်နေတာဓာတ်ကိုပေါ်နေတာကိုနောက်ဆုံးဓာတ်ဖင်မလို့အိတ်ချင်တော့မှဓာတ်ဒီနဲ့ပေါ်မြပြီအဲ့ဒီကခဏလေးဆိုခဏလေးမှပြန်အားပြီးသွားတာ။နောက်ပြီးပြန်လူပေါ်မြတဲ့ပုဂ္ဂိုလ်ဟာဆိုကြပါဘူးဟိုတို့တနားညနေတည်းကပြန်နိုးလာတာ။ကြီးကြီးကြီးနိုးလာ။အဲ့ဒီခါကျတော့လေစင်ကြံရှောက်ပြီးပေါ်မြလိုက်။ကိုနေရာဒီမှာပဲဒါရိုက်တဲ့တိုင်းတိုင်းအဲ့ကျတဲ့ဝမလူပေါင်းမလူပေါင်းအကြီးကြီးကပေါ်မြနေလို့ပဲ။ပုဂ္ဂိုလ်တော့ထိုင်ပြီးပေါ်မြလိုက်။ပုဂ္ဂိုလ်တော့ခါရဲသူတကယ်ကိုပဲချင်းတံပိုးရှိပါတော့ချာအချင်းကိုဖြုံးပြစ်ဖြုံးပြစ်တော့ဒါကအဖြေကိုတဲကိုပြေးပြတော့တာသူကအဖြေမသိရင်ဒါသတိပဋ္ဌာန်တရား၄ပါးကိုနဲ့တခါတည်းအမြဲတမ်းရှုနေရတော့ပါဒါကဒီဘုရောနဲ့အဖြေကိုတန်းစီတော့ဒီအဖြေကိုသူကတောက်လျှောက်ကိုချက်တော့တာချက်ပါများတဲ့ခါကျတော့ဒီစိတ်ပြောင်းလာတယ်ဒါကိုကျင်လာပဲဒီတော့ရှားပြီးသားပုဂ္ဂိုလ်ရတယ်သူမနာမရသေးတဲ့ပုဂ္ဂိုလ်တွေကသူမနာဘူး။ပဋိလေခွန်ကိုတည်တဲ့ဒီ happening တည်တဲ့ဒီတော့ရှောက်ကိုလာတော့တာ။ရှားပိသပုဂ္ဂိုလ်တွေကပြောလို့တဏှာငါရှိတဲ့နေမှာသူမနေဘူး။ဆွေလမှုရှိတဲ့နေမှာသူမနေဘူး။အတိတ်ပစ္စုပန်ငါရရှိမှာသူမနေဘူး။ဆိုတော့ဒါဘောပြန်နာပြောလိုက်။ဒါဘောပြန်နာပြောလိုက်။တိုင်ရောစီရှိနေမှာသူမနေဘူး။ပညာတွေပညာတွေရှိနေမှာသူမနေဘူး။အစင်းတန်အနဲ့ရတဲ့အတိတ်တွေရှိနေမှာသူမနေဘူး။ဟာဒီနေရာမှာပြုလုပ်နေတာသူတို့အပြင်းနဲ့ဘုံမြောက်နေတော့သူတို့ချင်တယ်အမြင်နဲ့ပျော်နေတော့သူတို့ချင်တယ်အမြင်နဲ့ကြည်နူးနေတော့သူတို့ချင်တယ်အမြင်နဲ့ကြည်လင်နေတဲ့ခန့်ညာညာတွေခန့်ငိမ့်နေတော့သူတို့ချင်တယ်ဟုတ်တော့အဲ့ဒါကိုပဲပေါ်များလာအဲ့ဒါကိုပဲပေါ်များလာနောက်ပြီးတော့ဒါဟာလေးမဲ့လေးပုံတော့တပြိုင်တည်းပြီးသွားစေတဲ့တရားတပြိုင်တည်းပြီးသွားစေတဲ့တရားဟုတ်တော့ဒါကြောင့်ဒီနေ့ကိုတို့ဒါပြောရင်ဦးကိုတိရရှိနေပြောတော့ဒီဆရာတော်ဘောက်ဝတ်ပြီးပါသူတို့ကပြောလို့နော်ဟိုဒီအမေမွားရင်းမြင်းစီချင်းတာဒါပဲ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 ဟုတ်ကောမြင်းတွေဆိုရတဲ့မြင်းမြင်းတွေဆိုရတဲ့အတင်းကြီးတာဟုတ်သူ့ကိုပွားများရတဲ့မြင်းသွားမှာဒါပဲပွားများနေဦးမြင်းတွေဘာမှသူ့ကိုဆိုင်ဆိုင်ကြမလို့ဒီတိုင်းပဲဒီတိုင်းပဲဒီဒီတိုင်းလေးကိုဖွင့်ပြီးတော့ဖွင့်ပြီးတော့ပွားများပွားများနေဒါကမြင်းသွားလို့ဒါပဲဟုတ်ကောမြင်းကျင်လို့လည်းစိတ်ပူစရာမလိုမလိုမလိုယုံကြည်နေတာပွားများပြီးတော့တို့ယုံကြည်တဲ့ပုဂ္ဂိုလ်ကရှားပြီလို့ပြောစားရင်းနဲ့တရားတော်ကိုဒီကုန်းကပ်ဆုံးတလိုက်ပါ။အာ